ပုံနှိပ်စာဖို့တွေတကြမ်းမှမကုန်မင်းနဲ့ကြောင်းတက်လို့ရလားဟယ်လိုအားလုံးပဲမင်္ဂလာပါရှင်ဒီနေ့ဆိုရင် junior မောင်လေးညီမလေးတွေလည်းစပြီးတော့ကြောင်းတက်နေပြီဆိုတော့ကြောင်းနဲ့ပတ်သက်လို့အသုံးဝင်မဲ့ information တွေတခုကိုကျွန်မက sharing လုပ်ပေးချင်ပါတယ်ကျွန်မအရင်ဗီဒီယိုတွေမှာတော့လည်းပြောခဲ့ဘူးတယ်ပေါ့နော်။ကျောင်းရဲ့ပုံနှိပ်စာအုပ်ကအကျောင်းမှာတစ်နှစ်ကို module က9ခုရှိတယ်။ module တစ်ခုချင်းစီမှာ6ဘာသာပေါ့နော်။အဲ့ဒါတောင်တခြား vertical subject တွေရှိသေးတယ်။အဲ့တော့တစ်ဘာသာချင်းစီကကိုတောင်းကနန်းလောက်ရှိနေရပေါ့နော်။3000 4000လောက်ကအနည်းဆုံးပဲ။အဲ့ဒါကိုမှ module က9ခုဆိုတော့တစ်နှစ်လုံးစာတွက်ကြည့်မယ်ဆိုလို့ရှိရင်ပုံနှိပ်စာအုပ်ကတော်တော်လေးများတယ်လို့ပြောလို့ရတယ်ပေါ့နော်။အဲ့တော့တကယ်လို့ကိုကဒီပမာဏကကိုအတွက်များနေတယ်။ကိုကမတက်နိုင်ဘူးဆိုလို့ရှိရင်ကျောင်းမှာပုံနှိပ်စာအုပ်ကိုကင်းလို့ခွင့်လို့ခေါ်တဲ့ဒီ FOCပေါ့နော် FOC ကိုရှောက်ထားလို့ရပါတယ်ကျမတို့နှစ်တုန်းကတော့ဒီ FOC ရှောက်တဲ့ဟာဆိုပြီးတော့သွားပြီးတော့ရှောက်လို့ရတယ်ပေါ့နော်အခုထိဒီအစီအစဉ်ကရှာသေးလားမရတော့ဘူးလားတော့မသိချဘူးဒါပေမဲ့မသိရတဲ့စားလို့ရှိရင်တော့ကိုကသိထားလို့ရှိရင်သွားပြီးတော့မေးပြီးစုံစမ်းကြည့်လို့ရတာပေါ့နော်အဲ့ဒါကြောင့်ပြလိုက်ပါတယ် FOC ကဘယ်မှာရှောက်ရမှာလဲဆိုရင်ကူမောင်လေးတို့ညီမလေးတို့ကျောင်းအပ်တုံးอ่ะပေါ့နော်သွားအပ်ခဲ့ရတဲ့နေရာဒီကျောင်းသားရေးရမှာရှောက်လို့ရပါတယ်ကျောင်းသားရေးရမှာသွားပြီးတော့မေးကြည့်ပါဒီကျောင်းပုံနှိပ်ဖို့ပေါ့နော်ပုံနှိပ်ဖို့ကင်းလို့ခွင့် FOC ရှောက်လို့ရလားပေါ့ရတယ်ဆိုလို့ရှိရင်တို့ဆရာရှောက်လာလေးပေးလိုက်မယ်ရှောက်လာလေးဘာမှခက်ခဲမဟုတ်ဘူးကျောင်းအပ်တုံးอ่ะဖြည့်ရတယ်လို့ပဲကိုယ့်ရဲ့နာမည်ကိုတက်ရောက်မဲ့အတန်းပြီးတော့မိဘရဲ့အလုပ်ကိုင်းမိဘနေရဲ့လိပ်စာအဲ့ဒါလေးတော့ရှိမယ်ပေါ့နော်သူကဒီကျောင်းပုံနှိပ်ဖို့ကိုကင်းလို့ခွင့်ပေးမှာဆိုတော့ကိုမိဘတွေကဘာအလုပ်ကိုင်းလုပ်တာလဲဒီကလေးကတကယ်လိုအပ်တာဟုတ်ရဲ့လားအဲ့ဒါမျိုးကြီးသူကကြည့်မှာပေါ့အဲ့ဒါလေးဖြည့်ပေးရမယ်မိဘအလုပ်ကိုင်းမိဘနေရဲ့အဲ့လိုမျိုးဖြည့်ပေးရမယ်ပြီးလို့ရှိရင်ပိုလာမှာတခုက A4 စာရွက်အလုပ်တစ်ခုပေးလိုက်မယ်ပေါ့နော်အဲ့ဒီမှာစာရေးစာကုန်းလိုမျိုးစာပိုက်လေးတစ်ခုရေးရမယ်ဒီ FOC ကိုဘာကြောင့်လိုအပ်တာလဲဆိုတာပေါ့နော်ကို့အကြောင်းပေါ့ကိုတကယ်လိုအပ်တာလားဘာလို့လိုအပ်တာလဲဆိုတာအဲ့အကြောင်းအရာလေးကိုဒီ A4 စာရွက်နဲ့တရွက်ရေးပေးရမယ်ရေးပေးပြီးလို့ရှိရင်အဲ့ဒါလေးထပ်ခဲ့ရမယ်ပေါ့နော်ရလားမရလားတော့သူတို့ပြီးရင်ပြန်ပြီးတော့အကြောင်းကြားပေးလိုက်မယ်နောက်တစ်ခုကဘယ်ချိန်ရှောက်ရမှာလဲပေါ့နော်ဘယ်ချိန်ရှောက်ရမှာလဲဆိုတော့စောစောစီးစီးရှောက်ထားနိုင်ကောင်းတာပေါ့နော်ကျောင်းဘက်ကနေအဲ့လိုမျိုးတရားဝင် FOC ရှောက်တာခေါ်ပြီးရှောက်လို့ရပြီဆိုပြီးတော့ကြီးညာပေးမှာမဟုတ်ဘူးအမတို့ကလည်းကြီးညာပေးခဲ့ရမျိုးမရှိဘူးဒီတိုင်းပဲတငယ်ချင်းတွေစီကနေတက်ဆင့်စကားတက်ဆင့်သားနဲ့ကြားပြီးတော့သိရတာပေါ့နော်အဲ့တော့ကိုကတကယ်လိုအပ်ရဲ့သားနဲ့မသိလိုက်လို့မရှောက်လိုက်ရဘူးဆိုတာမျိုးမဖြစ်ရအောင်လို့ပြောပြပေးရဖြစ်ပါတယ်FOC လျှောက်တာကကျမတို့နှစ်တွေတော့တကယ်ပေးရပေါ့နော်တယောက်ထဲတော့မဟုတ်ဘူး5ယောက်လောက်ပေးတယ်ပြီးတော့အခုဒီနှစ်တွေလည်းရသေးလားမေးကြည့်ပါမေးကြည့်ပြီးတော့ရရဆိုရင်လျှောက်ကြည့်ပေါ့နော်တယောက်ထဲမဟုတ်ဘူး5ယောက်လောက်ပေးတာဆိုတော့ရနိုင်ချေများပါတယ်ပြီးတော့ကျောင်းမှာဒီ FOC အပြင်တခြားကျောင်းထောက်ပံ့ခြင်း scholarship အဲ့ဒါတွေလည်းရှောက်လို့ရပါတယ်ဒါပေမဲ့ရှေ့မှာပြောခဲ့သလိုပဲအကြောင်းကနေတော့တရားဝင်တကူတကကြီးရှောက်လို့ရနေပြီဒါတွေလာရှောက်တော့ဆိုပြီးတော့ကြီးညာပေးမှာမဟုတ်ပါဘူးအဲ့တော့ကိုကရှောက်ရှင်နေဆိုလို့ရှိရင်ကိုကကိုပဲမေးမြန်းစုံစမ်းကြည့်မှရမှာပါအဲ့တော့အကြောင်းသားကြီးကမှမေးကြည့်ပါစုံစမ်းကြည့်ပါအဲ့ဒါမေးဖို့ကိုမရှက်ပါနဲ့ပေါ့နော်ရှက်စရာလည်းမဟုတ်ပါဘူးပြီးတော့တခါရဲမှာကျင်တာကတကယ်မလိုအပ်တဲ့မောင်လေးညီမလေးတွေကလည်းကိုမဟုတ်ဘူးအပိုထွက်ချင်ရုံတခုတည်းနေတော့မရှောက်နဲ့ပေါ့နော်အဲ့လိုရှောက်လိုက်လို့ကိုကရသွားလို့ရှိရင်ကိုနေရာမှာတကယ်လိုအပ်တဲ့တငယ်ချင်းတယောက်ကနစ်နာသွားမယ်ပေါ့နော်အဲ့ဒါလေးလည်းမှားချင်ပါတယ်အဲ့ဆိုရင်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်အားလုံးပဲအဆုံးထိကြည့်ပေးလို့ကျေးဇူးများကြီးတင်ပါတယ်